咱们 IUD 个办事上的 MOD 加国营文件厂长嘛，慢慢来税务的就加国营文件厂长到现在，加国营文件来现在，慢慢来税务的就。浙江一带也是耽误不嘛的，是不？曼德勒一带也是耽误不嘛的，是不？浙江一带也是耽误不嘛的，是不？巴古代、雅古代、埃奥里代，这哪一代税务的就不是？哎，你税务的就亚洲国有他这个轮过来也，物业物业，好，轮过来也物业物业。那个文件就设定那不离的，文件就五万元开办的。哦 ，CRB 我跟他的五澳金融的，都是你要干的，利息够钱来你家了。设单他的嘛，设户的就比没钱了，设单户的没钱。啊，我说哎呦，我问你，八栋楼南安的嘛，你个设单的给我出的，啊，你八栋楼我得看南安的嘛，你个他出的是咯。反正我到了一个西澳的嘛嘞。阿龙白明个喇叭，今天嘛咯，到了一间家里了哈。NUG 的路门尼亚曼西门尼金章铁章女巫碰碰拍架偷表为一般拉的有等物电视比较麻烦多人一家拉都能你把家面拉的皮多嘞人家的大家多人一生下一看一他的一生红太有家多比多人一得会亲亲西路年有母女吧这皮皮有也拉完嘞这拍麻烦大人拉瑞拍架偷失生你嘞这都能空失生意呢这人比你嘛生人你嘞这里路失生意瑞下一生红多你的路南岸老板金比内瑞马勒多兰伊的对白家伊大尼巴勒都比没 NUG 无锡尼的尼亚迪大马罗多兰伊色色片尼比西门都为片尼亚吧第六片尼亚的教应个 NUG 的路门尼亚没没西的对教片的路没有碰碰个特别他吧勒大爷那里个奥秘来着要不然那边的奥秘目 AA 的奥秘目 KIA 的奥秘目机的个机器的外边对阿亚不高那个把路地大爷那里奥秘尼勒路机的这个车都让嘛十本家里啊，十单在西啊，喏，十本家里啊，十单在西啊，十单在什么啊？十一单，三那么大，杨都宝嘛，李三姑，十单里要西的西的的，进货的，十单里要西的西的的，对卡的，都里嘛西的，他叫，那外嘛没得，给阿姨路十单里啊，十单在西的，进货对卡的西的，十本家的，他叫都哈。没有来连你过来比较难呢比如带眼睛里来带眼睛里来人家叫你看他的过来明白的比如没有有啊是看对哪里过来明白的哎呀老宋高才才来十单在戏啊十本家啊八叫十本家啊八叫十单在戏啊来表演啊我朋友说大一块的大一马戏的比你一点嘛慢慢来加为五十九慢慢来十单五的戏码不戏的但你来一单也是单不没媳妇阳光单也是单不没媳妇哎呀我一单也是单不没媳妇不过单也是单不没媳妇那不一单买个雷单再来一单也是单不没媳妇是单不让我们媳妇呢是无力就出来为了无力哎呀大哥是这个够臭你的其实要一片的他叫呢美丽感路的都不受的有的人也是用的古代的那个一个姑娘背着我们露露阿杜比个姑娘背着我们露露你都在过几个姑娘背着我们露露比得你别得这个姑娘背着我们露露没得干啥呗姑娘背着我们露露哎你露呢露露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 呢后露露的露露呢有的人也是东西背着我们古代的那个把他们给我们教阿西亚把他们给教好ICC ICJ ဘာသာမှမကြောက်ဘူးအမေရိကန်ကနေဒါဘာသာမှမကြောက်ဘူးဗြိတိန်ပြင်သစ်ဘာသာမှမကြောက်ဘူးမြန်မာနိုင်ငံနဲ့ပတ်သက်ရင်အနောက်နိုင်ငံတွေမှာဘာသာမှကိုမကြောက်ဘူးဘယ်ကြားမလဲဗျဘယ်ကြားမလဲဘမလို့ဒီຫນွေဦးတော်လည်းရေးမှာတိုင်းသားတွေကလွဲရင်ဒီတိုင်းဒေသကြီး PDF တွေစိုးမိုးထားတဲ့နေမြေတွေမှာစစ်တိုင်းမှုလည်းမရှိဘူးစစ်ဦးစီးချုပ်လည်းမရှိဘူးစစ်တိုင်းမှုမရှိဘဲနဲ့စစ်ဦးစီးချုပ်မရှိဘဲနဲ့ဘယ်လိုလုပ်စစ်တိုင်းလဲဟာသာကြီးဖြစ်နေတယ်တကယ်ရည်စရာကြီးဖြစ်နေတယ်ဖဖို့တို့တကယ်တွေးချင်တယ်မှာရည်စရာကြီးဗျာအခုယူကရိန်းနဲ့ရုရှားစစ်ဖြစ်တယ်ရုရှားမှာလည်းပဲစစ်ဦးစီးချုပ်တွေရှိတယ်ယူကရိန်းမှာလည်းစစ်ဦးစီးချုပ်ရှိတယ်အာဖဂန်နစ္စတန်နဲ့အခုအမေရိကန်စစ်ဖြစ်တယ်အာဂန်နစ္စတန်မှာလည်းပဲစစ်ဦးစီးချုပ်တွေရှိတယ်ဟုတ်နောက်ပါလက်စတိုင်းနဲ့အစ္စရေးဆက်ဖြစ်တယ်ပါလက်စတိုင်းမှာလည်းစေဝုဒိချုပ်တွေရှိတယ်အစ္စရေးမှာလည်းစေဝုဒိချုပ်တွေရှိတယ်ဒါကဘုံဘဘုဒ္ဓတရားအောင်ပြောပြနေတာပဲရှိတယ်
တခြားမကြည့်နဲ့ကိုယ်နိုင်ငံအတွင်းမှာပဲကြည့်နော်ကိုယ်နိုင်ငံအတွင်းမှာပဲကြည့်မိုင်းလားမှာစစ်ဦးစီးချုပ်ရှိဝါမှာစစ်ဦးစီးချုပ်ရှိတယ် RCSS မှာစစ်ဦးစီးချုပ်ရှိတယ် SSPP မှာစစ်ဦးစီးချုပ်ရှိတယ်ဟောနော် PNO ပအိုးမှာစစ်ဦးစီးချုပ်ရှိတယ်ဓနုမှာစစ်ဦးစီးချုပ်ရှိတယ်လာဟုမှာစစ်ဦးစီးချုပ်ရှိတယ်နာဂမှာစစ်ဦးစီးချုပ်ရှိတယ် SNA မှာစစ်ဦးစီးချုပ်ရှိတယ်DLL မှာစေဦးသီးချုပ်ရှိတယ်ကိုကံမှာစေဦးသီးချုပ်ရှိတယ် AA မှာစေဦးသီးချုပ်ရှိတယ် KI မှာစေဦးသီးချုပ်ရှိတယ် KNDF မှာစေဦးသီးချုပ်ရှိတယ် CDF CDM ချင်းမှာစေဦးသီးချုပ်ရှိတယ် KNU KNDO KLL မှာစေဦးသီးချုပ်ရှိတယ် KDLA မှာစေဦးသီးချုပ်ရှိတယ် BJ မှာလည်းစေဦးသီးချုပ်ရှိတယ် DKB မှာလည်းစေဦးသီးချုပ်ရှိတယ်ဒါမြန်မာနိုင်ငံအတွင်းဒါမှအယူကြီးကဖွဲ့စည်းထားတဲ့MOD ကာကွယ်ရေးဝန်ကြီးဌာနမှာဗမာလဲစစ်ဦးတီချုပ်ကာကွယ်ရေးဝန်ကြီးဌာနတော့ရှိတယ်ကာကွယ်ရေးဝန်ကြီးလည်းရှိတယ်ဗမာလဲစစ်ဦးတီချုပ်စကိုင်းတိုင်းရဲ့စစ်တိုင်းမှုဗမာလည်းမရှိဘူးမန္တလေးတိုင်းရဲ့စစ်တိုင်းမှုဗမာလည်းမရှိဘူးစကိုင်းတိုင်းရဲ့စစ်တိုင်းမှုဗမာလည်းမရှိဘူးပဲခူးတိုင်းရခိုင်တိုင်းအေအော်ဒီတိုင်းတနင်္လာရီတိုင်းရဲ့စစ်ဦးတီချုပ်မရှိဘူးအဲ့ဒီစစ်ဦးတီချုပ်ယာတုကိုယူထားတာကလွင်ကိုလက်ရဲ့ဥယေမွန်ရဲ့ဟောလွင်ကိုလက်ရဲ့ဥယေမွန်ရဲ့နောက်တကဝင်ကြီးချုပ်စစ်တင်နာပတိတယ်ဝင်ကြီးချုပ်ဥမန်းဝင်းထိုင်ပိုင်းဟော CRB ဥက္ကဋ္ဌကြီးဥအောင်ကြည်နှွဲ့သူတို့၄ယောက်ကပဲဒီစစ်ကိုချဲ့လဲနေကြတာနော်ပြီးခဲ့တဲ့မကြသေးခင်ရက်တက်တပတ်တုန်းကလွန်ခဲ့တဲ့တပတ်လောက်တုန်းကစကိုင်းတိုင်းမှာအကြမ်းဖက်တိုက်ခိုက်ရေးတင်တန်းနဲ့အဲ့ဒီအကြမ်းဖက်တိုက်ခိုက်ရေးတင်တန်းကိုဥဆောင်ပြီးတော့ကမကခလုတ်ခဲ့တာကဆရာဘေးဥက္ကဋ္ဌကြီးဥပောင်ကြီးညွန့်နဲ့လွင်ကိုလက်ရဲ့ဥယီမွေတောက်ရောက်ကဥဆောင်ခဲ့တယ်။ဒါဖုံးဖုံးလို့ကြားတာကိုပြောပြတာနော်။ဥပောင်ကြီးညွန့်ကဆရာဘေးဥက္ကဋ္ဌကြီးစည်ရဲနဲ့ဗာဆိုင်ညွန့်လဲ။ဥမန်ဝင်းခိုင်တန်းကဟောဝင်းကြီးချုပ်ကြီးစည်ရဲနဲ့ဗာဆိုင်ညွန့်လဲ။လွင်ကိုလက်နဲ့ဥယီမွေကတာမန်အမတ်ဒီဘဝကလာခဲ့တာဒီစည်ရဲနဲ့ဗာဆိုင်ညွန့်လဲ။အဲ့တော့စည်ရဲကိုဒီ၄ယောက်ကပဲလက်ပတ်ပြီးအုပ်ချုပ်နေတော့ဘယ်လိုလုပ်နိုင်ဦးတော်လည်းကြီးကအရှိရောက်ပါလေဘယ်လိုလုပ်ပြီးပါလဲအခုကြည့်ရင်မြေပြင်မှာပကဖတွေဖွဲ့ထားတယ်ပကဖဆိုတာဘာကိုပြောတာလဲပြည်သူကာကွယ်ရေးအဖွဲ့တယ်အုပ်ချုပ်ရေးလိုလိုစစ်သားလူလူနဲ့ကမ္ဘာမှာဘယ်နိုင်ငံမှမရှိဘူးကမ္ဘာကိုအသာထောင်ကချင်မှာလည်းမရှိဘူးရခိုင်မှာလည်းမရှိဘူးမြောက်ပိုင်းမှာမိတ်ဒီမှာလည်းမရှိဘူးပကဖဆိုတာပကဖဆိုတာဘာကိုပြောတာလဲပြည်သူကာကွယ်ရေးတပ်ဖွဲ့ဒါကတော့လူတိုင်းသိတယ်လေဒါပေမဲ့အဲ့ဒီပကဖဆိုတာကဘယ်ဝင်ကြီးဌာနအောက်မှာရှိရဘုပ္ပပြပြမယ်တော့နိုင်ငံတနိုင်ငံမှာကာကွယ်ရေးဝန်ကြီးဌာနရှိတယ်ဒါကတက်မတော်ကိုပြောတာဟောပြည်ထောင်ရေးဝန်ကြီးဌာနရှိတယ်ပြည်ထောင်ရေးဝန်ကြီးဌာနဆိုတာရဲကိုပြောတာနောက်နေကြာဆောက်နေကြာရေးရာဝန်ကြီးဌာနရှိတယ်ဒါကနေဆက်ပြည်လုံခြုံမှုအတွက်ဝန်ကြီးဌာနတုံးမှုရှိတယ်မတူဘူးနော်အပြည့်ပြည့်ဆိုင်ရာတက်မတော်အနေနဲ့ဒါကာကွယ်ရေးဝန်ကြီးဌာနစစ်သားဟောပြည်ထောင်ရေးအနေနဲ့ပြည်ထောင်ရေးဝန်ကြီးဌာနဒါကရဲဟောနေဆက်လုံခြုံမှုအတွက်နေဆက်ရေးရာဝန်ကြီးဌာနဒါကနေကြားဆောင်သူကစစ်သားတမျိုးပဲဒါပေမဲ့နေဆက်တွေကိုစောင့်ရတဲ့စစ်သားတိတက်နေဆက်တွေကိုစောင့်ရတဲ့စစ်သားအဲ့တော့နိုင်ငံတနိုင်ငံမှာဝန်ကြီးဌာနတုံးခုရှိတယ်လက်လက်ကင်တာစစ်သားရဲ့ရဲရဲ့နေကြားဆောင်ရဲ့အုံမျိုးအခုပကဖကဘယ်ဝန်ကြီးဌာနနဲ့ပါတာလဲပကဖရဲ့တာဝန်ကဘာလဲအခုရွာရီမှာကြည့်လိုက်ပကဖကအုပ်ချုပ်ရေးလဲလုပ်တာပဲစက်ကြီးလဲကောက်တာပဲဟောစစ်လဲတိုက်တာပဲအဲ့တော့ဘုန်းဘုန်းတို့ဝန်ကြီးဌာနတစ်ခုအနေနဲ့ပြောရင်ပကဖကဘယ်ဝန်ကြီးဌာနနဲ့ပါတာလဲကာကွယ်ရေးဝန်ကြီးဌာနအောက်ပါလားကာကွယ်ရေးဝန်ကြီးဌာနအောက်ပါလဲဆိုပကဖစစ်သားပေါ့ဟုတ်စစ်သားလည်းမဟုတ်ဘူးဟုတ်ပကဖပြည်ထောင်ရေးဝန်ကြီးအောက်ပါလားပြည်ထောင်ရေးဝန်ကြီးအောက်ပါလားဆိုရင်ရဲပေါ့ပကဖကရဲလည်းမဟုတ်ဘူးရဲယူနီဖောင်းဝတ်တာလည်းမဟုတ်ဘူးရဲရဲ့လုံထုံးလုံနီးတွေကိုလုံနေရလည်းမဟုတ်ဘူးအဲ့တော့နောက်တစ်ခုပဲကြံတော့တယ်နေဆက်ရေးရဝန်ကြီးဌာနအဲ့တော့ဘယ်နေဆက်ကိုပကဖကစောင့်နေရတာတွေ့လို့လေဘုန်းဘုန်းတို့ဘယ်နေဆက်ကိုမှမစောင့်ဘူးအဲ့တော့ပကဖကနေကြားစောင့်ခဲမှလည်းမပါဘူးပြည်ထရေးမှလည်းမပါဘူးကာကွယ်ရေးမှလည်းမပါဘူးအဲ့တော့ဘာကြီးလဲစဉ်းစားကြည့်နော်တက္ကသိုလ်ဖုန်းကဖုန်းမြင်တဲ့အတိုင်းပြောတာကမ္ဘာမှာလည်းပဲပတ်ကဘာဆိုတာမရှိသလိုမြန်မာနိုင်ငံရဲ့တမိုင်းတစ်ချောင်း2.86နဲ့6နဲ့တွဲပါလေပဲဒီကာကွယ်ရေးကာကွယ်ရေးဆိုလဲကာကွယ်ရေးပြည်ထရေးဆိုလဲပြည်ထရေးနေဆက်ရေးရဆိုလဲနေဆက်ရေးရတခုခုထဲမှာပါရမှာပေါ့နော်အခုပတ်ကဖတ်ကစက်ကြီးလဲကောက်တယ်ဟုတ်ပီရီရဲ့အင်ဂျီလေဝတ်တယ်တက်ခက်လဲကင်လဲစစ်လဲတိုက်တယ်ပြီးတော့ဂျွာရီကိုအုတ်ချုပ်ကြီးတွေလည်းလုပ်တယ်တော့အုတ်ချုပ်ကြီးထဲမှာလည်းတူပါတယ်စစ်တိုက်တဲ့ထဲမှာလည်းတူပါတယ်
အခွန်ကောက်တဲ့ထဲမှာလည်းသူ့ပါတယ်အဲ့တော့ပကပတ်ဆိုတာဘာကြီးလဲပကပတ်ဆိုတာဘယ်ဝင်ကြီးဆန္ဒအောက်လဲအဲ့တော့အဲ့ဒီပကပတ်တွေကိုကင်ထားတာကဆရာပြေဥက္ကရာဥအောင်ကြီးညွန့်တို့ပြည်ထရေးဝန်ကြီးဥလွင်ကိုလက်တို့ကောက်ရေးဝန်ကြီးဥယင်ဘုံတို့ကကင်ထားတယ်အဲ့တော့စဉ်းစားကြည့်လေဘာရင်းတော့မသိဘူးဘာရင်းတော့ရှုပ်ချက်ခံတာအခုဘမလို့ညွန့်တော်လည်းကြီးကလားအဓိကနဲ့တာမညာဘုံဘုံတို့ကအဓိကကိုလိုချင်တာမှလားအဓိကကပြမလားမြောက်ပိုင်းမှာမိတ်တီလိုတုံးတိုက်တိုက်ကြားကြက်ကြက်စစ်တိုက်ဖို့ပဲလိုအပ်တာအဓိကအဓိကကမြန်မာနိုင်ငံမှာစစ်သားပဲလိုအပ်တယ်အဓိကကမြန်မာနိုင်ငံမှာစစ်တိုက်ဖို့ပဲလိုအပ်တယ်ဟောဒါပေမဲ့ဘုံဘုံတို့ပြည်သူတွေမသိတာကစစ်တိုက်တာကအဓိကမဟုတ်ဖင်းနဲ့သူတို့အာဏာတီဆောက်ရေးတွေကအဓိကဖြစ်တယ်နော်စစ်တိုက်တာကအဓိကမဟုတ်ဖင်းနဲ့အာဏာတီဆောက်ရေးတွေကအဓိကဖြစ်တယ်အယူဂျီရောဆရာပေးတွေရောအယူစီစီတွေရောနောက်ပါအဖားတယ်ပါလာဖားတယ်ပကဖားတယ်အနောက် PDF တဲ့ UG တဲ့ log တဲ့ ADF တဲ့ဟိုရှုပ်ရှုပ်ခက်ရှုပ်ရှုပ်ခက်မှာအဲ့တော့ဗမာပြည်နယ်မှာဘုပြည်ရှုပ်ရှုပ်ခက်ဘုမလို့လိုချင်တာအဲ့လိုရှုပ်ရှက်ခက်တာကိုလိုချင်တာမဟုတ်ဘူးလိုချင်တာကဘယ်မြို့ကိုတင်လိုက်တယ်လိုချင်တာကဘယ်စခန်းကိုတင်လိုက်တယ်ဥပမာနယ်လပိန်းတုံးအတွင်းနဲ့တွေးမယ်ဆိုရင်တာမန်ပြည်သူတယောက်အနေနဲ့တွေးမယ်ဆိုရင်ပေါ့နော်အားရောက်ပိုင်းမှာမိတ်တွေတိုက်ရင်တော်ပြီကျန်တာစိတ်ဝင်တာဟုတ်လို့အဲ့တော့ဖုံဖုံပဲဖြစ်ဖြစ်ဘယ်ပြည်သူပဲဖြစ်ဖြစ်အဲ့လိုပဲတွေးမှာအခုမြောက်ပိုင်းမှာမိတ်ဒီစီမှာအစိုးရလည်းမရှိဘူးဆရာပေလည်းမရှိဘူး IUCC လည်းမရှိဘူးဘာမှမရှိဘူးဘာလို့ဘာမှမရှိဘူးသူတို့အဓိကဘာပဲလုပ်သွားတာသူတို့အဓိကလုပ်သွားတာစစ်ခန်းတိုက်သွားတာဟောစခန်းကြီးတစ်ခုပြီးတစ်ခုတင်းသွားတယ်မြို့တွေတစ်မြို့ပြီးတစ်မြို့တင်းသွားတယ်မြောက်ပိုင်းမှာမိတ်လည်းဒီတိုင်းပဲရခိုင်လည်းဒီတိုင်းပဲစခန်းကြီးတစ်ခုပြီးတစ်ခုတင်းသွားတယ်မြို့တွေတစ်မြို့ပြီးဟုတ်ရှုပ်ချက်ခက်နေတာတခုမှမရှိဘူး။ဘာမှရှုပ်ချက်ခက်နေတာမရှိဘူး။အဲ့တော့အခုဒီຫນွေဦးတော်လည်းမှာဘာကအဓိကလဲ။စစ်တိုင်းကအဓိကမဟုတ်ဘူးလား။စစ်သားကအဓိကမဟုတ်ဘူးလား။ကာကွယ်ရေးကအဓိကမဟုတ်ဘူးလား။စစ်တိုင်းကတွေကာကွယ်ရေးဦးစီးချုပ်တွေကအဓိကမဟုတ်ဘူးလား။ဒါပေမဲ့အဲ့ဒီအဓိကလို့ပြောတဲ့ဘုံတို့အခုတိုင်းခွန်တိုင်းဗမာပြည်နယ်မှာဘာမှမရှိဘူး။စခန်းလည်းမသိမ်းတာဘူး၊မြို့လည်းမသိမ်းတာဘူး။စစ်တိုင်းမှုလည်းမရှိဘူးစစ်ဦးစီးချုပ်လည်းမရှိဘူးနိုင်ငံရေးသမားတွေကစစ်သားလုပ်နေကြတယ်နိုင်ငံရေးသမားတွေကစစ်ဦးစီးချုပ်လုပ်နေကြတယ်နိုင်ငံရေးသမားတွေကစစ်တိုင်းမှုလုပ်နေကြတယ်နိုင်ငံရေးသမားတွေကစစ်သားတွေကိုအထက်ကနေအမိတ်ပေးခိုင်းတယ်ကဲအထက်က CRB ကပကပပပပလဖတွေကိုအထက်ကသူတို့ညွှန်ကြတယ်ဟောနိုင်ငံရေးသမားတွေကမြေပြင်မှာရှိတဲ့ပ3လုံးတွေကိုညွှန်ကြတယ်အဲ့ဒီပ3လုံးတွေရဲ့သဘောတူညီမှုတွေရမှစစ်သားတွေကစစ်တိုက်ခွင့်ရတယ်အဲ့တော့မြေပြင်မှာရှိတဲ့စစ်သားတွေကဘသူ့ရဲ့အမိတ်ကိုနားခံရလဲဆိုရင်ပ3လုံးတွေရဲ့အမိတ်ကိုနားခံရတယ်။ပ3လုံးတွေရဲ့အမိတ်မရရင်ဘာမှမလုပ်ရအောင်။ပ3လုံးတွေရဲ့ခွင့်ပြုချက်မရရင်ဘာတစ်ခုမှလုပ်လို့မရအောင်။အဲ့တော့မြေပြင်မှာစစ်တိုက်နေတဲ့စစ်သားစစ်စစ်တွေကဘသူ့ရဲ့အမိတ်ကိုယူမှဘသူ့ရဲ့အမိတ်ကိုရမှစစ်တိုက်ရတယ်လဲဆိုရင်ပ3လုံးတွေရဲ့အမိတ်ကိုရမှစစ်တိုက်ရတယ်။အဲ့ဒီပ3လုံးတွေကိုဘသူကထပ်ပြီးတော့စင့်ခန်းညွှန်ကြားတယ်လဲဆိုရင်ဆရာပေးတို့အခုလွင်ကိုလက်တို့ဥယျာဉ်မုံတို့သူတို့တွေကအထက်ကထက်ညွှန်ကြားတယ်။ပြောချင်တာနိုင်ငံရေးသမားတွေကထက်ညွှန်ကြားတယ်။ဟုတ်။စစ်ဦးစီးချုပ်ကညွှန်ကြားတာမဟုတ်ဘူး။စစ်တိုင်းကကညွှန်ကြားတာမဟုတ်ဘူး။အဲ့တော့ဘုန်းဘုန်းတို့ဟာသာကြီးဖြစ်မနေဘူးလား။ဘုန်းဘုန်းတို့ပြည်သူတွေအဲ့လိုစဉ်းစားဘူးလား။တဖဖို့ကပြည်သူတွေကိုသိအောင်ပြောပြတာ။သိလား။ဘုန်းဘုန်းတို့ကမပြောပြရင်ဘုန်းဘုန်းတို့ပြည်သူတွေဘာမှသိမှာမဟုတ်ဘူး။ဘုန်းဘုန်းတို့ထက်ပိုသိတဲ့ပြည်သူတွေလည်းရှိပါတယ်။ဒါပေမဲ့ဘုန်းဘုန်းအခုဒီဒါတွေကိုပြောပြနေတာကဘသူတွေကိုရည်ရွယ်ပြီးပြောပြနေလဲဆိုတော့မသိနိုင်တဲ့ပြည်သူတွေကိုရည်ရွယ်ပြီးပြောပြနေတာ။စင်သာချင်းတော့အခုရခိုင်ပြည်နယ်မှာစစ်တပ်နေတာရခိုင်စစ်သားတွေကိုဘယ်သူကညှို့ချတယ်လဲဆိုစစ်တိုင်းမှုတွေကညှို့ချတယ်အခုစစ်တွေညှို့မှာစစ်တိုင်းမှုရှိတယ်မြောက်ဦးညှို့မှာစစ်တိုင်းမှုရှိတယ်ပလောဝညှို့မှာစစ်တိုင်းမှုရှိတယ်ဟောစစ်တိုင်းမှုတွေကညှို့ချတယ်အဲ့စစ်တိုင်းမှုတွေကိုဘယ်သူကထပ်ညှို့ချတယ်လဲဆိုရင်စစ်ဘရင်လို့ခေါ်တဲ့စစ်ဦးစီးချုပ်တွေကညှို့ချတယ်ဟောနိုင်ငံရေးသမားကညှို့ချတာပေါ့ခုနော်အဲ့ဒါတွေကိုဘုန်းဘုန်းတို့ပြည်သူတွေလေးလေးနက်နက်စဉ်းစားပေးကြပါလေးလေးနက်နက်တွေးပေးကြပါဒါကြောင့်ရခိုင်စစ်သားတွေရဲ့အပေါ်မှာစင်ကဲစင်ကဲနဲ့ဘယ်သူတွေကညွှန်ကြလဲဆိုရင်စစ်ပြူဟာမှုတွေကညွှန်ကြတယ်စစ်တိုင်းမှုတွေကညွှန်ကြတယ်စစ်ဘရင်စစ်ဦးစီးချုပ်တွေကညွှန်ကြတယ်ဒါကြောင့်ရခိုင်ပြည်နယ်အောင်မြင်နေရှမ်းပြည်နယ်မြောက်ပိုင်းမှာဘာကြောင့်အောင်မြင်နေလဲဆိုရင်ရှမ်းပြည်နယ်မြောက်ပိုင်းမှာအခုတိုက်ပွဲဝင်နေတဲ့စစ်သားတွေကိုစစ်ပြူဟာမှုတွေကညွှန်ကြတယ်အဲ့ဒီစစ်ပြူဟာမှုတွေကိုစစ်တိုင်းမှုတွေကညွှန်ကြတယ်စစ်တိုင်းမှုတွေကိုစစ်ဘရင်လို့ခေါ်တဲ့စစ်ဦးစီးချုပ်တွေကညွှန်ကြတယ်နိုင်ငံရေးသမားတောင်မှမပါဒါကြောင့်ရှမ်းပြည်နယ်မြောက်ပိုင်းမှာအောင်မြင်နေရခြင်းအကြောင်းရင်းကစစ်သားကစစ်သားအလုံးလုံးလို့အောင်မြင်တာဒါရှင်းရှင်းလေးပဲ
ရပြည်နယ်မြောက်ပိုင်းမှာအောင်မြင်နေတာဒီစစ်သားကစစ်သားအလုပ်လုပ်လို့အောင်မြင်နေတယ်။စစ်သားရဲ့တာဝန်စစ်သားကကြေပွန်စွာထမ်းဆောင်နေလို့အောင်မြင်နေတယ်။ဒါရှင်းရှင်းလေး။ရခိုင်ပြည်နယ်ဘာကြောင့်အောင်မြင်နေလဲ?စစ်သားကစစ်သားအလုပ်လုပ်လို့အောင်မြင်နေတယ်။စစ်သားတွေရဲ့တာဝန်ကိုစစ်သားတွေကအပြည့်အဝကြေပွန်စွာထမ်းဆောင်နေလို့ရခိုင်ပြည်နယ်အောင်မြင်နေတယ်။ဟောမို့လို့တိုင်းခွန်တိုင်းလို့ခေါ်တဲ့ဗမာပြည်နယ်တွေကိုကြည့်လိုက်လေ။ဟော PDF ရဲ့အထက်မှာကမိုးကြရွှေကိုလို့ခေါ်တဲ့ပသုံးလုံးတွေ။ပသုံးလုံးတွေကစစ်သားမဟုတ်ဘူး။အန်လယ်ဒီကအမတ်ဒီတခါမှစစ်မတိုင်ဘူးအန်လယ်ဒီကအမတ်ဒီဟုတ်အဲ့တော့ PDF ကသူ့ဘန်သူရင်းနှန်းနှလုံးသားတွေကလို့မဲအောင်လိုက်ကိုမခံနိုင်လို့တောကိုပြီးတော့စစ်တပ်နဲ့တက်ပြီးတော့ပြည်သူလူတွေတနက်တည်းစုဆောင်းပြီးတော့စစ်တိုက်တာစစ်တိုက်တယ်အဲ့တော့အဲ့ PDF ရဲ့အထက်မှာပသုံးလုံးတွေကငါတို့ရဲ့အမိတ်မရဘာမှမလုပ်ရအောင်ငါတို့ရဲ့ခွင့်ပြုချက်မရဘာမှမလုပ်ရအောင်ဆိုပြီးတော့နိုင်ငံရေးသမားတွေကစစ်သားတွေကိုချုပ်ကန်လိုက်တယ်ဟုတ်အမတ်တို့တိုင်းခွန်တဲ့တိုင်းမှာရှိတဲ့ဒီ PDF ဒီစစ်သားတွေကိုအမိတ်ပေးရမှာကကုတ်ကဲအုပ်ချုပ်ရမှာကစစ်တိုင်းမှုစစ်ပြူဟာမှုတွေကပဲအမိတ်ပေးရမယ်ကုတ်ကဲအုပ်ချုပ်ရမယ်ဒါကအမှန်တရားပဲလေဒါကထုံးစံထုံးစံပဲအဲ့ဒီထုံးတန်းစင်တာတွေကိုကြော်လွန်ပြီးတော့ဒီပြည်မှာရှိတဲ့ PDF ဆိုတဲ့စစ်သားတွေကိုဘယ်သူတွေကအုပ်ချုပ်နေလဲဆိုတော့ LED အမှန်မိုးကြရွှေကိုပသုံးလုံးတွေကအုပ်ချုပ်တယ်ပသုံးလုံးတွေကစစ်မှာမတိုက်ကြတာစစ်ပြူဟာမှာမတိတာဒီကောင်တွေစစ်မှာတစ်ခါမှမတိုက်ဘူးလားပါတော့လုံးတွေကနိုင်ငံရေးသမားတွေလीဗျာအန်လာဒီအမတ်တွေဆိုတာနိုင်ငံရေးသမားတွေနိုင်ငံရေးကိုဖိနှံပြန်ကောင်းတယ်ဗျာကြောက်မစွန်စားချွတ်ချွတ်ဝါဘုဖို့လို့ကြေမွနေပြီမဲ့ကျွမ်းကျင်နေပြီမဲ့စိတ်ရင်းနဲ့တို့တွေကဘာမှမဆိုင်ဘူးရှမ်းပြည်နယ်မြောက်ပိုင်းမှာကစစ်သားတွေရဲ့အလုပ်ကိုနိုင်ငံရေးသမားတွေဝင်ရှုပ်ခဲ့ရှမ်းပြည်နယ်မြောက်ပိုင်းအခုချိန်ကြီးမအောင်မြင်ဘူးရခိုင်ပြည်နယ်ရဲ့စစ်ပွဲမှာကနိုင်ငံရေးသမားတွေဝင်ရှုပ်မယ်ဆိုရခိုင်ပြည်နယ်ရဲ့စစ်ပွဲအခုချိန်ကြီးမအောင်မြင်ဘူးကချင်ပြည်နယ်မှာကနိုင်ငံရေးသမားတွေဝင်ရှုပ်နေမှာဆိုကချင်ပြည်နယ်ရဲ့တော်လှန်ရေးမအောင်ဘူးအခုဘုံဘုံတို့တိုင်းခွန်တိုင်းမှာအခုဘာဖြစ်နေလဲဆိုတော့စစ်သားမဟုတ်တော့မိုးကြွှေကိုအန်လက်ဒီအမတ်နိုင်ငံရေးသမားပသုံးလုံးတွေကဒီစစ်သားတွေကိုစီမံခန့်ခွဲနေတယ်ဗျာဘာမလုပ်ရအောင်ညာမလုပ်ရအောင်ဆိုရင်အမိတ်ပေးနေတယ်ဗျာသူတို့အမိတ်မနာခံဘူးဆိုရင်တဘုံဖြစ်သွားတယ်သူတို့အမိတ်မနာခံဘူးဆိုလူဆိုးဖြစ်သွားတယ်ဒါကြောင့်အဲ့ဒီပသုံးလုံးတွေရဲ့အမိတ်မှမရရင်ပသုံးလုံးတွေရဲ့ခွင့်ပြုချက်ညွှန်ကြားချက်မှမရရင်စစ်သားတွေကဘာမှလုပ်လို့မရဘူး။ဒါမြန်မာတိုင်းခွန်တိုင်းမှာဖြစ်ပျက်နေတဲ့ဟာကိုပြောပြတာ။ကြံတဲ့ပြည်နယ်တွေကိုဘာမှမပြောဘူး။တိုင်းခွန်တိုင်းမှာဖြစ်ပျက်နေတာကိုပြောပြတာ။အဲ့တော့တိုင်းခွန်တိုင်းမှာရှိတဲ့စစ်သားတွေကိုဘယ်သူကအုပ်ချုပ်လဲဆိုတော့မိုးကြွှေကိုအန်လန်ဒီအမတ်နိုင်ငံရေးသမားပသုံးလုံးတွေကအုပ်ချုပ်တယ်အမိတ်ပေးတယ်။ဟောအဲ့ဒီပသုံးလုံးတွေကိုဘယ်သူကစင့်ကဲပြီးအမိတ်ပေးလဲအုပ်ချုပ်လဲဆိုတော့အခုအန်လန်ဒီအမတ်ကဝန်ကြီးတွေပဲ။ CIA ပေးတယ်ပဲ။သူတို့ကအမိတ်ပေးတယ်အဲ့မှာဟာတာကြီးဖြစ်နေတယ်နိဒါကြောင့်လဲအမေရိကန်တို့ကရည်ဟာပေါ့ဘာအကူအညီမှမရတာပေါ့အခုတရုတ်ကတည်းတရုတ်ရဲ့စီးပွားရေးကြီးပွားရေးတွေကိုကာကွယ်ပေးချင်ပါတယ်တရုတ်နဲ့ပူးပေါင်းချင်ပါတယ်အဲ့တော့တရုတ်ကြီးကဘာပြန်ပြောလဲအင်းတဲ့စစ်သားရုံမပေါက်တဲ့သူတွေကိုတရုတ်ကဘယ်လိုလုပ်ကူညီချင်ပါလဲစစ်ပုံမကြတဲ့သူတွေကိုဘယ်သူလုပ်ကူညီချင်အခုတရုတ်ကမြောက်ပိုင်းမှာအမေတီကိုအာမပူပိနေမယုံရင်အမိုဒီကိုအာကိုကြည့်အဲ့ရှာကဝဲဟုတ်တယ်။ဒါကဘဘပလိန်တာမဟုတ်ဘူးအမှန်ပြောတာ။ဖုန်းလို့ပြည်သူတွေသိပါလေဒါကတော့။မြောက်ပိုင်းမှာမိတွေကတရုတ်ကအာမကိုပဲနဲ့ MOD ကိုအာကိုကြည့်တရုတ်အဆက်ကွဲမယ်။အဆက်တော့ရိုးရိုးကွဲမှာမဟုတ်ဘူး။ဗျံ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 ထက်ချမ်းကိုကွဲမှာ။သူတို့လောက်ထားတာကပုံစံမကျဘူးလေ။စစ်သားရဲ့အထက်တွေမှာစစ်ဦးစီးချုပ်တွေပဲရှိရတယ်စစ်တိုင်းမှုတွေပဲရှိရတယ်။အခုတော့အဲ့လိုမဟုတ်ပဲနဲ့ပသုံးလုံးနိုင်ငံရေးသမားတွေကစစ်သားတွေကိုအုပ်ချုပ်တယ်အဲ့ဒီပသုံးလုံးကိုတခါနိုင်ငံရေးသမားတွေကထပ်အုပ်ချုပ်တယ်ဆိုတော့ဘယ်လိုလုပ်တော်လိုင်းကြီးကရှေ့ရောက်တော့ပါလဲဒီနိုင်ငံရေးသမားတွေဟာနိုင်ငံရေးမှာကြောင်မစုံစားကြွကြွဝါတယ်လို့ကြွကျင်တယ်လိမ္မာတယ်ဆိုတာဘုံလက်ခံတယ်နော်ဦးအောင်ကြည်ညွတ်ဦးမန်းဝင်းခိုင်တန်းဒေါ်စင်မအောင်ဦးရင်မရီကိုလက်သူတို့နိုင်ငံရေးမှာကြွကျင်မယ်ဆိုတာဘုံလက်ခံတယ်သူတို့နိုင်ငံရေးလှုပ်ရှားလာတာအခုမှမဟုတ်ဘူး88နှစ်တည်းကစစ်တပ်ရှိခုနှစ်တည်းကနှစ်ပေါင်း30ကျော်နေပြီသူတို့နိုင်ငံရေးကိုဝင်လာတာအဲ့တော့သူတို့နှစ်ပေါင်း30ကျော်ဆိုတဲ့နိုင်ငံရေးအတွေ့အကြုံဟာဘုံဘုံတို့နဲ့ရှင်အစပေါင်းများစွာမိုးနဲ့မြေလောက်ကိုကွာခြားပါလေနိုင်ငံရေးအကြောင်းသူတို့အင်မတန်မှကြွကျင်နေလိမ့်မယ်ဆိုလက်ခံအခုဘုံဘုံပြောပြအဲ့နိုင်ငံရေးတမားကကိုယ်နိုင်ငံရေးအလုပ်ကိုမလုပ်ဘဲနဲ့ဘာကြောင့်စစ်သားအလုပ်လုပ်နေရတာလဲအဲ့ဒါကိုပြောချင်တာဘာကြောင့်စစ်သားအလုပ်ကိုလုပ်နေရတာဒီဘုံဘုံတို့ကြည့်တယ်အဲ့ဒါကိုစဉ်းစားမှုလားအစတန်းလို့ရှိရင် PDF အထက်ဝင်လေအခုဥယျာဉ်မှာကာကွယ်ရေးဦးတည်ချုပ်ဖြစ်ချင်တာ
ဖြစ်ခြင်းမရောက်လိုက်လို့ပဲစစ်ထဲဝင်လीစစ်ထဲဝင်ပြီးတော့အဲ့ဒီမှာသူစူးစားစူးစားတောင်းအောင်စူးစားအဲ့ဒီကနေဘုံမှုဘုံမှုကနေပြီးတော့တခါလဲဘိုးကြီးဘိုးကြီးကနေတခါလဲဘိုးချုပ်ကြီးဘိုးချုပ်ကြီးကနေစစ်တိုင်းမှုစစ်တိုင်းမှုကနေကာကွယ်ရေးဦးစီးချုပ်စစ်ဦးစီးချုပ်ကြီးသူဖြစ်အောင်စူးစားနေသူများတို့စစ်ထဲဝင်ပြီးဒီအထဲဝင်ပြီးတော့သူစစ်သားဖြစ်အောင်စူးစားနေအဲ့ဒီတော့အနစ်နဲ့လန်းတာစူးစားမှာသူစစ်ပညာကိုကျွမ်းကျင်ပါပေါ့စစ်ဘလို့တိုက်ရတယ်ဆိုတာ तू သိမှာပေါ့စစ်ကိုဘလို့စီမံခန့်ခွဲရတယ်ဆိုတာ तू သိမှာပေါ့ဥယျာဉ်ပေါ်က DSA ကြောင်းစင်းလာဒေါ်စင်းကြီးကြောင်းထွက်လာစဉ်းစားကြည့်တယ်ဥယျာဉ်ပေါ်ကဒေါ်စင်းကြီးကြောင်းထွက်လည်းမဟုတ်ဘူးစစ်သားဘဝလာခဲ့တာလည်းမဟုတ်ဘူးဥအောင်ကြီးညို့လည်းပဲဒေါ်စင်းကြီးကြောင်းထွက်မဟုတ်စစ်သားဘဝလာခဲ့တာလည်းမဟုတ်ဒေါ်စင်းမောင်ကလည်းပဲဒေါ်စင်းကြီးကြောင်းထွက်မဟုတ်စစ်သားဘဝလာခဲ့တာပေါ့လွင်ကိုလက်ကလည်းပဲဒေါ်စင်းကြောင်းထွက်မဟုတ်စစ်သားဘဝလာခဲ့တာပေါ့အဲ့ဒီစစ်သားဘဝကလာခဲ့တာမဟုတ်တဲ့ဒီလူတွေကဘာကြောင့်စစ်သားအလုပ်တွေကိုဝင်လုံးနေရတာလေ။ဘာဖြစ်လို့စစ်သားတွေကိုအထက်ကနေအမိတ်ပေးပြီးခိုင်းနေရတာလဲ။ဘုံပြောချင်တာ။ကိုယ်နိုင်ငံကြီးကိုလုံးနေ။ပညာရေးဝန်ကြီးကပညာရေးဝန်ကြီးအလုပ်လုပ်။ကျန်းမာရေးဝန်ကြီးကကျန်းမာရေးဝန်ကြီးလုပ်လုပ်။တရားစတာဝန်ကြီးကတရားစတာအလုပ်လုပ်။ဟော။အလုပ်သမားရေးဝန်ကြီးကအလုပ်သမားအလုပ်လုပ်။နိုင်ငံခြားရေးဝန်ကြီးကနိုင်ငံခြားရေးအလုပ်လုပ်။ဖက်ဒရယ်ဝန်ကြီးကဖက်ဒရယ်အရေးလုပ်။အဲ့လိုသွားရမှာပေါ့ဘူးလား။တက်တော့။နိုင်ငံကြီးသမားကကိုနိုင်ငံရေးအလုပ်ကိုကိုလုပ်ရမှာစစ်သားအလုပ်ကိုတွားရှုံရမှာမဟုတ်ဘူးစစ်သားအလုပ်ကိုတွားလုပ်ရမှာပေါ့အခုမင်းအောင်လိုက်ပြီဒီကာကွယ်ရေးဦးစီးချုပ်ဖြစ်ဖို့အတွက်စစ်ဦးစီးချုပ်ကြီးဖြစ်ဖို့အတွက်သူဒီစစ်တပ်ထဲမှာနှစ်ပေါင်းများစွာအနစ်နာခံရရလားနေဝင်လက်ထက်ထဲကမင်းအောင်လိုက်ကနေဝင်လက်ထက်ထဲကစစ်သားလေးစောင်းပေါင်လက်ထက်မှာလည်းစစ်သားလေးအောင်တန်းရွှေလက်ထက်မှာလည်းစစ်သားလေးတိတ်ဆိတ်လက်ထက်မှာလည်းစစ်သားလေးအဲ့လိုနဲ့ပင်မဆိုင်ရခံပြီးတော့စစ်ဒီဝါဒီစစ်အကြောင်းလေးကိုသူနှစ်ပေါင်းများစွာပင်မခံပြီးတော့သူတင်လာခဲ့တယ်တင်လာပြီးတော့မှတိစိန်လက်ထက်မှာကာကွယ်ရေးဦးစီးချုပ်ဖြစ်တယ်စစ်ဘရင်ဖြစ်လာတယ်ဒါဘာလို့လို့လက်ခံတယ်လေဒီ2021မှာသူအာဏာသိမ်းပြီးတော့တိုင်းပြည်ကိုသူအုပ်ချုပ်ခြင်းမရဘူးစစ်သားကနိုင်ငံရေးကိုလာလို့လို့မရဘူးသူနိုင်ငံရေးအကြောင်းဘာမှမသိဘယ်ရောက်လိုက်ဒီစစ်အကြောင်းကိုကြွကျင်တာဘာလို့လို့လက်ခံတယ်မရောက်လိုက်ဒီစစ်ဘရင်ဓမ္မဆိုတာလည်းဘာလို့လို့လက်ခံတယ်မင်းအောင်လိုက်စစ်အကြောင်းကိုကြွကျင်တဲ့စစ်ဘရင်တစ်ပါးဆိုတာဘုက္ခုလိုလက်ခံတယ်။ဒါပေမဲ့နိုင်ငံရေးလောကမှာဥအောင်ကြီးညွန့်တို့ဒေါ်စင်မအောင်တို့ဥယင်မုံတို့တွေကိုလက်ထွက်နဲ့ရှင်းရင်မင်းအောင်လိုက်ကအသေးအဖော်နေပဲခလေးတာတာပဲရှိတယ်။မင်းအောင်လိုက်နိုင်ငံရေးမှာဘာမှမသိ။အဲ့လိုဘာမှမသိတဲ့အကောင်ကနိုင်ငံရေးကိုတက်အုပ်ချုပ်တော့တိုင်းပြည်ဒုက္ခရောက်တာပေါ့တိုင်းပြည်မွေးတာပေါ့တိုင်းပြည်ဆင်းရဲတာပေါ့တိုင်းပြည်ဖုတ်ဖြစ်တာပေါ့။ကဲ။ဒါကြောင့်စစ်သားကနိုင်ငံရေးတက်လို့တော့တိုင်းပြည်ဒုက္ခရောက်တယ်။တိုင်းပြည်ကြောက်ထဲကြတယ်ပြည်သူပြည်သားတွေဆင်းရဲတယ်ပြည်သူပြည်သားတွေပင်ပန်းတယ်ပြည်သူပြည်သားတွေအသက်တွေတွေးတွေချွေးတွေမြေကြရတယ်နိုင်ငံရေးသမားကလည်းစစ်သားသွားလို့ရင်ကိုနဲ့မဆိုင်တဲ့နေရာကိုသွားပြီးတာဝန်ယူထားရင်ဘာဖြစ်မလဲဒီအချိန်ဟာတော်လိုင်းမှာအရေးကြီးနေတဲ့အချိန်ဘာမှမနေပါလေပြောပြီး KIA မှာစစ်ဦးစီးချုပ်ရှိတယ်စစ်တိုင်းမှုတွေရှိတယ် AA မှာစစ်တိုင်းမှုတွေရှိတယ်စစ်ဦးစီးချုပ်တွေရှိတယ်ကိုကန့်ပလောင်ဒနုလာဟုပဟုတ် RCSS SSPP ဝါမိုင်းလာချင်းကရင်ကရင်နီသူတို့ကစစ်တိုင်းမှုတွေစေဦးစီးချုပ်တွေရှိနေပြောဘာလို့တိုင်းခွန်တဲ့တိုင်းလို့ခေါ်တဲ့ဒီ PDF တွေရဲ့အထက်မှာဘာကြောင့်စစ်တိုင်းမှုတွေမရှိရလဲဘာကြောင့်စေဦးစီးချုပ်တွေမရှိရလဲမရှိမနဲ့ဒီပသုံးလုံးတွေကဟမ်ဒေါ်စင်ကြီးចောင်းထွက်လည်းမဟုတ်ဘူးစစ်သားလည်းတစ်ခါမှမလုပ်ဘူးခဲ့နဲ့ပသုံးလုံးတွေကဒီစစ်သားကိုဘယ်နဲ့ကြောင့်အမိတ်ပေးနေရတာလဲဘယ်နဲ့ကြောင့်စီမံခန့်ခွဲနေရတာလဲဘယ်နဲ့ကြောင့်ချုပ်ကန်နေရတာလဲဟောတခါအဲ့ဒီပသုံးလုံးတွေကိုကာကွယ်ရေးဝန်ကြီးဌာနနဲ့ဆီယာဘေးကတခါထပ်ပြီးတော့ချုပ်ကန်ကြတယ်အမိတ်ပေးနေ။အဲ့တော့မြေပြင်မှာရှိတဲ့ PDF ကဘယ်သူ့အမိတ်နဲ့တိုက်နေရလဲဆိုဆီယာဘေးရဲ့အမိတ်နဲ့တိုက်နေရတယ်။ကာကွယ်ရေးဝန်ကြီးနိုင်ငံရေးသမားတယောက်ရဲ့အမိတ်နဲ့တိုက်နေရတယ်။ဟော။အဲ့တော့ PDF ရဲ့ဘဝဟာဘလောက်တောင်ဘဘုံတို့အောက်ကြနေတယ်ချင်တာကြီး။ဘဘုံတို့ PDF ရဲ့ခံစားချက်ကိုဝင်းမိခံစားကြည့်ဗျာ။သူတို့ကသူတို့လိုအပင်မနစ်နာခံစားတဲ့စစ်သားတယောက်ကပဲအုပ်ချုပ်တာခံကြမှာပေါ့။ဘယ်နဲ့နိုင်ငံရေးသမားကလာပြီးတော့စီမံခန့်ခွဲနေတာအုပ်ချုပ်နေတာအမိတ်ပေးနေတာဘယ်သူခံနေပါလဲနိုင်ငံရေးသမားကတို့လိုပင်ပင်မခံပြီးတော့တနက်တိုင်းတိုက်ပွဲဝင်ပြီးတော့မှစစ်နည်းပြဝါလေးလေးလာကြွန့်ကျင်နေတဲ့စစ်သားတယောက်မှမဟုတ်ဘူးဘုဘုဥပမာလေးတစ်ခုပေးပြမယ်အခုတက္ကသိုလ်အကြောင်းကြီးမှာအင်ဂျင်နီယာဘွဲ့သွားယူထားတဲ့အင်ဂျင်နီယာကျောင်းသားတယောက်အဲ့ဒီအိမ်ဆောက်ရင်တန်ဘန်နဲ့ချောင်းကုန်မယ်တက်သားဘန်နဲ့ချောင်းကုန်မယ်အုပ်ဘန်နဲ့လုံးကုန်မယ်ဘီလက်ကြီးဘန်နဲ့အိတ်ကုန်မယ်ပတ်စံကတော့ကုန်မယ်ဆိုတာ तू အကုန်တွက်နိုင် तू အကုန်တွက်နိုင်အဲ့ဒီလိုတွက်လို့ရအောင်လည်းပဲသူ့ကိုတက္ကသိုလ်ကြီးက
都给我带回来的啊。他们那都烧完了，都没烧着。现在不对。哎，那彭彭说来对了，来对。彭彭说烧不烧的那家的嘛，明天 engineer 的明天对给 BB。烧不烧的那家的嘛 ，engineer 的明天对给 BB。喏，旁边街边哦，那个都叫个 engineer 不一样了的 ，engineer 的。啊，烧着弄烧的。啊，公那谁干啥？爬上爬到公门上，啊，公转来出来的。他们都是为了你们漂亮的，我们是漂亮的。这哪里没干漂亮？现在就是都是人民慢慢没漂亮。都这个，啊，你们那他妈谁家的有好来的？不然谁家的有好来的？那他妈谁家的我都个都烧钱的，烧也包在那个，八个白露烧，八个白露烧是看下的。啊，你们不然谁家的？以前你也漂亮的，白包在烧也没什么，不然谁家的没乌烧米了，烧来的。那他妈谁家的没？那他妈你还乌烧米烧来的？哎，一年两个也那都慢慢没得有，他们培养个不老高没培养个不老高没做，都赚差米的，都赚差米的，都够零六零没要，他们都得哎呀那都两对慢慢没弄着，两对四零没弄着不，八零零没拆着不，米零零没拆着不，两个八零零都没弄着不，八零零都没弄着，他们哎边伢心里我都他敢看的，那时候哎个龙逼多少回，那时候哎个龙逼多少回，他叫一年两哈，八零零都没弄着，两个八零零都没弄拜天咩？拜四下要扩开呢，每天咩？每四下要扩开呢，四栋咩？四四下要扩开呢，一个楼比多嘞。特别咩？都咪楼得好，都话开咩？开着嘞，多拍多得嘞。哎呀，都比一下大呗。如果五万斤用了，如果来着五亿毛都是，都话一下大呗哩。四下呗，我跟他楼大慢呢，大伟文字楼大慢呢，比雷文字楼大慢，哎，老弟我慢滴嘞。他们四大户，大伟屋子就我们西边呢。谁我的叫我们西边的谁在屋里面西边的哪个你的妈妈他看你没被逼开的他都弄弄弄的